အလုံးမေမင်္ဂလာပါဒီနေ့မှလည်းဆရာမင်းမြင့်ရေးသက်ထားတဲ့အတ္တမကိုအာခံခြင်းဆိုတဲ့စာရဲ့အခန်းစက်ကိုဖတ်ပြသွားမှာဖြစ်ပါတယ်အပိုင်းစတော့နိုင်ငံရေးသမားဆိုတဲ့ကောင်တွေကစီလိုပဲအပေါ့မရှိအပေါ့ရှာပြီးထွက်တတ်တယ်သူတို့ကပြဿနာမရှိမနေတတ်ဘူးကျောင်းဆရာလူထွက်ထောင်မူကြီးတူကသူ့လက်အောက်ငယ်သားတွေကိုဩဝါဒပေးခြင်းဖြစ်ပါသည်သူတို့ဘာဝခြင်းတွင်ပညာတတ်မရှိလားဘွဲရပညာတတ်ဆိုလျင်အစင့်မြင့်ရာထူးရတတ်သည်တို့ဖြစ်၍အချို့ဘွဲရလူငယ်လေးများအချင်းတောင်ဝန်တန်းဖြင့်တတ်သားအစင့်မှဆ ảy ၍ဝင်ရောက်ကြသူများရှိသည်တတ်သားဘဝမှာထောင်မှုထောင်ပိုင်ဖြစ်သောကြသူများကိုလည်းမျက်မြင်ကိုယ်တွေ့မြင်ရပါသည်ကျောင်းဆရာလူထွက်ထောင်မှုကြီးဥဆန်ရမှာလူရိုးကြီးဖြစ်ပါသည်သို့သောလူအတော်မဟုတ်နိုင်ငံရေးအခြေအနေကိုကြည့်၍နိုင်ငံရေးအကျဉ်းသားများကိုဆက်ဆံတတ်သည်နိုင်ငံရေးကြေးသားများနဲ့အတူလဲချင်းခတ်တတ်သည်မြင်းညက်ထောင်ကပြောင်းလာသောထောင်ပိုင်ဥလူလာနှင့်ထောင်မူကြီးဥမြသိန်းတို့မှမူလူလဲလူစွာများဖြစ်သည်ထောင်တပါများဖြစ်သည်1995ဒေါ်ဇန်းစုကြည်နေဝင်အတွင်းအခြေချုပ်ချခံခြင်းမှလွတ်မြောက်ခဲ့ပြီးတက္ကသိုလ်ရေးသားလန်ချမ်မှတ်54ရှိစနစ်တွင်းနှင့်ဟော်ပြောဝဲများအရှိန်ဟုန်မြင့်တက်လာစဉ်မှာထိုအရာချင်းတို့အင်းစိန်ထောင်သို့ရောက်ရှိလာကြပါသည်ကိုဗလာကြီးကိစ္စပေါ်ပေါက်ခဲ့ရမှာအာဏာပိုင်များနှင့်နိုင်ငံရေးအကျဉ်းသားများကြားအားပြိုင်မှုဖြစ်ခဲ့ရသည်အာဏာပိုင်တို့အခဲမကြီးဖြစ်ရသည်အထူးသဖြင့်ထောင်ပိုင်ဦးလူလာဖြစ်သည်ဥဝင်တင်အပါဝင်နိုင်ငံရေးအကျဉ်းသားများအားအပိုင်နှိမ့်ကွပ်နိုင်ရန်အစဉ်ကြံစည်အားထုတ်နေသည်ကိုဝန်ထမ်းများ၏တတိပေးချက်အရနိုင်ငံရေးအကျဉ်းသားများကသိနေကြရသည်တရက်တွင်မူနိုင်ငံရေးအကျဉ်းသားတဦးဖြစ်သူကိုထွေးမောင်ကမိမိအားတတိပေးစကားပြောလာပါသည်ကိုငယ်ကောင်းပြူကြီးထောင်ပိုင်နှင့်တွေ့ပြီအခန်းတွေထဲကအချောင်တော့ပြောနေတယ်စိတ်မကောင်းဖြစ်ရပါသည်ခေါင်းဖြူကြီးဆိုသူမှာရန်ကုန်မြို့ပဇွန်တော်မြို့နယ်တက်မြေရက်ကွက်မှာနေသူဖြစ်သည်အရကတိပဇွန်တော်မှာကြောင်တက်ခဲ့သည်ထောင်စကားနဲ့ပြောလျင်မိမိအပိုင်သားဖြစ်သည်ရှစ်လီလုံးအေးတော်ပုံကာလမှာတုံးကွာမြို့ကတပိတ်ခေါဆောင်ဖြစ်သည်တက်ထွက်တူဖြစ်ပြီးအချင်းဦးစီးဌာနတွင်ဝန်ထမ်းလုပ်ခဲ့ပူသည်တပိတ်ကာလမှာခေါဆောင်တူဖြစ်ပြီးအာနာသိမ့်ပြီးချိန်မှာတပိတ်မလန်ပဲလူစုရေးအာခံခဲ့သည်လက်နက်အချို့လက်ဝယ်ရှိသည်ဖောက်ခွဲလုပ်ငန်းကျွမ်းကျင်သူဖြစ်၍တရားတစ်ခုကိုမိုင်းခွဲဖျက်ဆီးခဲ့သည်အဖမ်းခံရပြီးနောက်ပုံမှန်မျိုးဖြစ်1049နှစ်ချမှတ်ခံရသူဖြစ်သည်အချင်းထောင်ရောက်ဆက်မှာပင်သူနှင့်ရင်းနေသည်ပဇံတော်သားချင်းဖြစ်၍အလာပါတလာပါပြောဖြစ်သည်သူအတွက်လူဝတ်သည်များအကူအညီတောင်းလျှင်ရှိသည်မိမိကိုမှမဟုတ်သူနှင့်လေပေးဖြောင်းသူတိုင်းကသူ့ကိုကူညီကြဆောက်ရှောက်ကြရသူဖြစ်သည်ငါးတိုင်မှာကလေးကတိုင်ဝမ်တစ်ခုတည်းအတူနေခဲ့ရသူဖြစ်သည်ငါးရိုက်ကိုဖြိုခွဲချိန်မှာသူလဲလေးရှည်သူရောက်ရှိနေသည်လေးရှည်မှာနေစဉ်ဗမာပြည်ကွန်မြူနတီပါတီစုဖွဲ့၏စောက်ရှောက်မှုခံယူသည်ဗမာပြည်ကွန်မြူနတီပါတီမှနိုင်ငံရေးအကျဉ်းသားများစုသည်တစုတစည်းတည်းရှိကြပြီးစားရေးတောက်ရေးကိစ္စများတွင်ပုံစနစ်ကိုကျင့်သုံးသည်ထောင်ဝင်စားလာသူများကအစားအသောက်ကိုဥဆောင်သူဒူရန်အံ့နံပြီးထောင်ဝင်စားလာသူမလာသူမခွဲကြဘဲမျှဝေစားတောက်ကြသည်အလွန်လေးစားပွဲကျင့်စဉ်တစ်ခုဖြစ်ပါသည်ထိုစုဘွဲကသူ့ကိုတာဝန်ယူကြွေးကြပါသည်ထို့တော်လည်းထိုပုဂ္ဂိုလ်မှာမချင်တတ်လျင်မိသည်ကိုမှမထောက်ညာမငဲ့ကွက်ဝေဖန်လေးရှိသူဖြစ်ရာအစုဘွဲတွင်ပြိပခဖြစ်ရသည်ထိုအခါမှာသူ့ကိုအစုဘွဲကထုတ်ပယ်ပြီးဝိုင်းကျင်လိုက်ကြပါသည်ထို့သောဝိုင်းကျင်ခြင်းသည်ပြင်းထန်သည့်အရေးယူမှုဖြစ်ပါသည်သူတို့အစုဘွဲဝင်မိသူကားမှသူ့အားအခေါ်ပြောမလို့ကြွေးမထောက်ပံ့မှုမလုပ်ကြရပါသူနှင့်တခန်းထဲနေအဖွဲ့ဝင်တို့ကငတ်နေသည်ကိုမချိရက်၍မျှဝေကြွေးမသည်ထိုသူပြုသည်ကိုအစုဖွဲ့ကသိရှိပြီးထိုသူကိုဆွဆွဲပစ်တင်မှုလုပ်သည်ထိုပုဂ္ဂိုလ်ကရဲဘော်ရဲဘက်တီဘော်ရှေ့ဘက်ဖြစ်၍ထောက်ပံ့မှုပေးပဲမနေနိုင်ကြထိုသူပြုလုပ်ခွင့်မရှိကမိမိလည်းအစုဖွဲ့မှနှုတ်ထွက်ကြောင်းကြေညာ၍အစုဖွဲ့မှနှုတ်ထွက်သည်အစုဖွဲ့ကလည်းသူ့အားထောက်ပံ့မှုရစနိုင်သည်ထိုအခြေအနေများကြုံလွန်ပြီးနောက်အစုဖွဲ့ခေါင်းဖြူကြီးဆိုသူသည်ထောင်ပိုင်အားတင်ပြ၍အခြားတိုက်သူပြောင်းပြီးရန်တောင်းဆိုသည်ထိုကာလသည်မြန်မာပြည်နိုင်ငံ၏အခြေအနေမှာလွန်စွာရှုပ်ထွေးလျက်ရှိသည်ပြင်းလက်လက်ကင်တပ်ဖွဲ့အတွင်အကွဲပြဲဖြစ်သည်အချင်းတောင်တွင်ရှိပြင်းလက်လက်ကင်အဖွဲ့ KNU တွင်မှလည်းဗုဒ္ဓဘာသာခရင်များနှင့်ခရီးယန်ခရင်များသဘောထားကွဲလွဲမှုရှိသည်ထို့သောကြီးကြီးမားမားပြဿနာမရှိခဲ့ပြင်းရဲဘော်တို့က KNU မှခရီးယန်ဘာသာဝင်များကဘုံမှနေရပြီးဗုဒ္ဓဘာသာခရင်များမှရှေ့တန်းမှတိုက်ရသည်မှာအဆမ်းမဟုတ်ကြောင်းထုတ်ဖော်ပြောကြသည်၎င်းတို့ထဲမှကိုတင်စိုးအမည်ရှိခရင်ရဲဘော်တို့ကမိမိလည်းမြန်ကြီးကိုဆရာတော်ကြီးတူဖြစ်ကြောင်းမိမိအား KNU မတက်မပဲဒ
DKBA ဖြစ်အသိမှတ်ပြုရန်တောင်းဆိုပြီးလေးရှိမှတုံးတိုက်သို့ပြောင်းရွှေ့ခွင့်တောင်းခံပြီးမိမိတို့နှင့်ဝေးခွာသွားခဲ့သည်။ကိုတင်ဆိုးနှင့်အမှုတွေမှာကိုအောင်နိုင်ဆိုသူကရင်တိုင်းသားတူဖြစ်သည်။ KNU တန်တီတော်လိုင်းသမားတို့ဟုပြောရန်ခတ်ပါသည်။မူလကမှောက်ခိုးလုပ်ငန်းလုပ်ပြီးအရင်ပြုတ်၍အိမ်ပြန်ရဲပဲတော်လိုင်းနေမျိုးတို့ရောက်ရှိသွားသူဖြစ်ကြောင်းသူ၏ပြောကြားချက်အရာသိရှိရပါသည်။1985ဝန်းကျင်ကထောင်ချလာသူဖြစ်သည်။ထဝယ်လေရင်ခွင့်တွင်လင်းအပိုင်စီးရန်ကြိုးပမ်းမတွင်အဖမ်းခံရခြင်းဖြစ်ပါသည်လင်းအပိုင်စီးနိုင်ရေးအတွက်ထဝယ်ရန်ကုန်လင်းမြန်ကိုခောက်တော့ခောက်ပြန်စီသည်လင်းတကားဘယ်နေရာမှာရှိပြီးလင်းမောင်းသူအနီးမိတို့ချင်းကရမျိုးကိုလေးလာသည်လင်းအပိုင်စီးပြီးလင်းကိုဘယ်နေရာမှာဆင်းခိုင်းမှာလဲမေးကြည့်တော့အခါအိုးတဲတောင်နေပေါ်ဆင်းခိုင်းမှာပေါ်ဟုအလွယ်ပင်ဖြစ်သည်ဘယ်နာရောက်နေမှန်းဘလို့သိမှာလဲဆိုတော့အိုးဘဝကြည့်ရင်မြင်ရတာပဲလက်ညှိုးထိုးပြမှာပေါ်ဟုပေါ်ပါပင်ဖြစ်သည်ချစ်စရာလူရိုးကြီးဖြစ်ပါသည်ထောင်ထဲအနေကျလာပြီးဖြစ်၍ဘေးရင်လက္ခဏာအတူထွားဟော့တက်ပြောတတ်သည်ဆရာဆန်သာညီကိုဆရာမင်းသိင်ကားတို့ထံမှတင်ယူထားသည်ကိုလည်းပြောတတ်သည်ကရန်ယူမတုတ်ကီကမိမိအခန်းမှာအတူနေရသည်တုတ်ကီအမှုရဲများပါကိုရီကီနဲ့ကိုရစ်ချက်ဖြစ်သည်သူတို့သုံးယောက်က1983ခုနှစ်ခန့်ကကရန်ယူမမန်းငွေအောင်နဲ့အတူရန်ကုန်မြို့ပေါ်ဖောက်ခွဲရေးလုပ်ငန်းများလှုပ်ဆောင်ရန်ရောက်ရှိနေကြပြီးရန်ကုန်မြို့ပြည်လမ်းပေါ်ရှိမြမအတန်ကိုလောင်ချဖြင့်ပြစ်ခတ်ခဲ့တယ်များဖြစ်သည်အတူနေကိုတုတ်ကီနဲ့မင်းမြတ်ဖြစ်သည်မို့ကိုတုတ်ကီဖျော်သမျှတည်ရသည်မှာကရန်ယူမဗုံမှုမန်းငွေအောင်ရေးအစီအစဉ်ဖြင့်တိုက်ခိုက်ရေးလုပ်ငန်းများလှုပ်ဆောင်ကြရခြင်းဖြစ်သည်တုတ်ကီမှာရန်ကုန်မြို့ပြည်လမ်းရှိဘစ်ရှော့ဟောမှာဝန်ထမ်းတွေသာဖြစ်သည်ရန်ကုန်မြို့တန်ဆေးရှိမြို့စီအချင်းတို့လုပ်ငန်းကအလုပ်သမားတို့ဖြစ်သည်လက်နက်ကန်တို့လည်းရင်းနှင့်ညီတို့များဆက်ဆက်မှုရှိသူဖြစ်သည်ထို့သောမန်းငွေအောင်ရေးဆက်သွယ်မြို့မှာတစဉ်ဆက်သွယ်ပြီးဖောက်ခွဲရေးလုပ်ငန်းများပင်ပါဝင်လာခြင်းဖြစ်သည်စည်ရေးအတွက်ကြောင့်လုံးဝမရှိသူဖြစ်သည်နောက်တစ်ဦးဖြစ်သူကိုရီချက်မှာလူငယ်လူချောတဦးဖြစ်သည်သူကို KNU မှနာမည်ကျော်ဗိုလ်လင်းထင်ထင်တူသည်ပြောလျင်သဘောကျသည်အမှန်တကယ်မို့မိမိတို့မြည်သူများဗိုလ်လင်းထင်ကိုမမြင်ဘူးကြပါသို့သောဤဒီမှာလဲစီယုံင်းနီးဖြူဟာဖြစ်ပါသည်အရာဤနဲ့အနှိမ့်ဆက်ပတ်ဆက်သောထာမူတူဟာကလင်းရူနစ်တူသည်ဟုမိသူကမျက်ပွေးလိုက်သည်မသိကောင်းပိုင်အုပ်တို့ကိုကော့ပြန်နေအောင်စောင့်နေရှိပြီးလက်နှစ်ဖက်ဘေးမှာကားရချကဖနက်ခွာတဲ့တစ်ဖြောင်းဖြောင်းမြည်အောင်လမ်းလျှောက်ရင်း secret ဘွားနေလေးရှိသည်ထို့သောအိုက်တင်ဘဘာ secret ဘွားလမ်းလျှောက်နေသူထာမူထံမှညအချိန်တော်ပင်စစ်လက်မိတို့လောက်တောင်းရရပါသည်ပေါ့နန်းတဲ့အောင်ပြန်နေရင် secret လက်ကြလင်သူကတဲခင်ဧကန်တသည်မိမိတို့နိုင်ငံရေးအကျဉ်းသားများသည်ကြောက်စင်းတို့ကိုပင်ကောင်းညိတ်အောင်ပြောနိုင်ကြသူများဟုအချို့လူပုဂ္ဂိုလ်ပညာတတ်ပုဂ္ဂိုလ်တို့ကပြောလို့ရှိပါသည်ထို့ပြောရချက်ကိုလည်းညိတ်ပယ်ရန်ခက်လာသည်ဟုဆိုရပါသည်ဘိုလ်လင်းထင်ထင်တူသည်ဟုချင်းမြောက်ခံရသူကိုရစ်ချက်ကိုအကျဉ်းသားများကအဝတ်စားစီမံပေးသည်ရှမ်းပေါင်းပြီးရှေးတီရှပ်လက်တို့ဘလေးဇာကုတ်အင်းကြီးဘဝနဲ့ကိုရစ်ချက်လမ်းသလားနေလျင်အလွန်ကြည်ကောင်းပါသည်တကယ်တော့သူကလည်း KNU လက်နက်ကင်အဖွဲ့ကလာသည်မဟုတ်ရှန်ကုန်မျိုးလဲလဲလန်းစုံရှိစတိုးဆိုင်တစ်ခုမှအရာဝန်တန်းဖြစ်သည်သံငွေအောင်ရေးစီမံချက်တွင်ကားမောင်းတက်သူတို့လိုအပ်သည်သို့ဖြစ်၍ကရင်တိုင်းသားအဆက်အသွယ်များတစ်ဆင့်မန်းငွေအောင်နှင့်ပူးပေါင်းပါဝင်ခဲ့ခြင်းဖြစ်သည်သူတို့နှစ်ယောက်နှင့်နောက်အပူရွယ်တစ်ယောက်ကကိုရစ်ကီဖြစ်သည်ကိုရစ်ကီကကရင်တိုင်းသားတဦးဖြစ်ပြီးကြရပြင်းတဲ့အခြေဆိုင်လက်နက်ကိုင်အဖွဲ့မှပိုကြီးအဆင့်ရှိသူဖြစ်သည်တကူလုံးတတူးမင်ကြောင်များဂါရာမန်နီယာမှရှိသည်အသားညိုပြီးခန္ဓာကိုယ်အချိုးအစားလှပသည်တည်တံကြခံထားရသူများဖြစ်ပြီးတည်တံမှလွတ်မြောက်လာသူဖြစ်သည်1989ဒေါ်ဆန်းစုကြည်နေအကျယ်ကျုပ်ချမှတ်စဉ်ကာလမှာတည်တံကြအချင်းသားများတကြွကြက်ထားသူများ10နှစ်သို့ပြစ်ဒဏ်ရှော့ဘော့ကတ်တဆင်တည်တံမှလွတ်မြောက်ကြသူများဖြစ်သည်အလားတူတေရန်လုတ်ကရင်ဦးမှဗိုလ်ကြီးတဦးမှတမ်းမြစ်ဆွေဖြစ်သည်ကရင်ခရိယံလူငယ်တဦးဖြစ်သည်ဖက်အံမြန်ကလေးဗီလက်မြေဆက်ရုံမှပြည်သက်ပညာရှင်များအား1983ခုနှစ်ကပြန်ပြီးဆွဲစင်မှပါခဲ့ပူသလိုတောင်ကြီးဆက်ဆံထွန်းဆေးရုံမှရုရှားသမားတော်ကြီးများအားပြန်ပြီးဆွဲရမှလည်းပါဝင်ခဲ့သူဖြစ်သည်1985မြေပေါ်တာဝန်ဖြင့်ရန်ကုန်မြို့သို့ KNU ဗိုလ်မှူးရော့ဘတ်နေဝင်းနှင့်အတူရောက်ရှိစဉ်ကြီးမနိုင်ထီတန်ကန္နာတွင်သက်ဆိုင်ရာကဝင်ရောက်ဖမ်းဆီးချိန်ရောဘတ်နေဝင်းကရှည်တဲ့ခုံချအသေးခံသွားသည်တမ်းမြစ်ွေကအရှင်ဖမ်းခံရပြီးတည်တံချမှတ်ခံရသူဖြစ်သည်ဘာသာတရားကန့်ရှိုင်သည်အတူနီကင်နူရဲဘော်များကိုဥဆောင်ထိန်ချောင်းကျင့်မှတ်သူဖြစ်သည်သူထက်အသက်အရွယ်အဖြစ်၎င်းယာဒူးအဖြစ်၎င်းမြင့်မာသောဘိုတန်တို့သောတာဂုတို့ကပင်သူ့ကိုလေးစားပြီးသူ့ဆုံးဖြတ်ချက်ကိုလိုက်နာကြသည်သူ့ကို
1988ဩဂုတ်လအတွင်းကျိုးပိရန်အချိန်သတ်မှတ်ထားချိန်မှာပင်ရှစ်လီလုံးရေတော်ပုံစတင်ခဲ့သည်ဩဂုတ်လ24ရက်နေ့ဒေါ်ဆန်းစုကြည်ရန်ကုန်စစ်ရုံကြီးဝင်းအတွင်းတရားပွဲကျင်းပခဲ့သည်ဩဂုတ်24ရက်နေ့နေ့လယ်မှာစစ်အုပ်ချုပ်ရေးရုံးသိမ်းသည်ဩဂုတ်25ရက်နေ့လယ်တွင်ဗမုချိုအောင်ဦးအောင်ကြီးအပါအဝင်အချင်းထောင်တွင်ရှိနိုင်ငံရေးသမားများစီးပွားရေးကြော်စုံမှုဖြင့်ဖမ်းဆီးခံထားရသူများအားအချင်းထောင်မှလွတ်ပေးခဲ့သည်ဒေါ်ဆန်းစုကြည်၏လူမှုတရားပွဲနှင့်ထွေထွေသပိတ်ကိုရွှေဒဂုံအနောက်ဘက်မြို့တွင်ဩဂုတ်26ရက်နေ့တွင်ပြုလုပ်ရန်သပိတ်ဦးဆောင်သူများကစီစဉ်လျက်ရှိသည်။ဩဂုတ်25ရက်နေ့အချင်းထောင်မှနေ့လယ်ပိုင်းတွင်လွတ်မြောက်ခဲ့သူဦးအောင်ကြီးကညနေ 9:00 တွင်ရန်ကုန်မြို့စမ်းကြောင်းရပ်ဗရုံမာကွင်းတွင်လူမှုတရားပွဲကျင်းပသည်။ဦးအောင်ကြီးတရားပွဲမှာစစ်တပ်ကိုစိတ်နှစ်တောင်းမပြစ်မပါနှင့်ဆိုသည့်စကားကတနိုင်ငံလုံးသို့ပြန်သွားသည်။ထိုနေ့ဩဂုတ်25ရက်ညတွင်တမတော်ထောက်လန်းရေးမှာဘိုးကြီးစီတူအပါအဝင်တမတော်သားအချို့ကဒေါ်ဆန်းစုကြည်အားပုတ်ခတ်တက်ခဲ့သောဆာရဲစာတမ်းများလိုက်လံဝင်ခရာတပိတ်အင်အားစုများကဖမ်းဆီးနိုင်ခဲ့ကြသည်ဒေါ်ဆန်းစုကြည်တရားပွဲကျင်းပမည်ကိုဩဂုတ်လ25ရက်ညနေပိုင်းမှာဆက်၍စပီကာတက်ကားများဖြင့်လှည့်လည်လွှင့်ဆော်ခဲ့ရမှာအင်းစိန်အချင်းထောင်ဝင်းတွင်မှလည်းကြားကြရသည်လှုံ့ဆော်ဒီအဖြစ်ငကနီတေးရစင်းကိုဖွင့်လှစ်ခဲ့ရာအချင်းထောင်တွင်မှတံပြိုင်လိုက်ပါတိဆိုကြသဖြင့်ထောင်စုပမှုစဖြစ်သည်တညာလုံးစုပမှုဖြစ်ပြီးမနက်ပိုင်းတွင်ပြစ်ခတ်မှုအချို့ဖြစ်သည်ဩဂုတ်26ရက်ရွှေကုံအနောက်ဘက်မြို့တရားပွဲပြီးတွင်ထောင်စုပမှုအရှိန်မြင့်တက်လာပြီးအင်းစိန်ထောင်အလေကောင်ရှိမျော်စင်မှ၎င်းထောင်ဦးရိုးများပေါ်ရှိဘူးများမှ၎င်းပြစ်ခတ်လျက်ရှိရာမှထောင်ဥချုပ်ရေးဖြစ်သည်အချင်းသားများတေချေမှုဖြစ်သည်ရှိတ်ခါကိုတော်များဖောက်ထွင်းလူရသည်အညိုတေးရှိသူများတက်ဖြတ်ကြသည်ဝင်နှများအရာရှိများကိုလွတ်ထွက်ပြေးကြရပြီးအချုပ်ဆောင်များနှင့်ဘိုကင်းအကြတန်တကားကိုပိတ်ကဘိုကင်းပတ်ချံမှာအာဏာပိုင်များကအခိုင်အခန့်နေရာယူထားသည်ဘိုကင်းမှာလက်နက်ပြည့်စုံနှင့်ကုကံကာကွယ်ရန်အစဉ်သေးဖြစ်နေသည်တန်တကားဖွင့်ဖြက်ဖြက်စည်းရန်ပြည်သူများကိုပိတ်ခတ်နေနေသည်သမဏတာဝန်ကိုဒေါက်တာမမောင်ရယူလိုက်ပြီးအုတ်ချုပ်ရေးရန်နေရာလုံးဝပြည့်စည်သွားသည်မိရထားတင်ပေါ်အဝေးပြေးကားလိုက်များရပ်တန့်သွားသည်တဆီဆိုင်များပိတ်သိမ်းလိုက်ကြသည်အစိုးရယုံဌာနဝန်ထမ်းများတပိတ်မှပါဝင်လာကြသည်ထောင်ဥချုပ်ရေးလုံးဝရဆိုင်သွားပြီးနှစ်ကြီးအချင်းသားများကိုအာဏာပိုင်များကခေါ်ယူဆွနေကြရမှာကိုတန်မြင့်စွေကိုရီကီနှင့်အတူကျိုးတန်ချအချင်းသမားကြီးများပါဝင်သည်ကိုတန်မြင့်စွေကကျိုးတန်ချအချင်းသားများပြစ်မှုပြစ်ဒဏ်မှာအပြီးလွတ်ပြန်ရန်ညှိနှိုင်းသည်ကိုတန်မြင့်စွေသည်ဩဂုတ်လအတွင်းကျိုးပိတ်ရန်ရက်သမတ်ခံထားရပြီးသူဖြစ်သည်ထောင်အုပ်ချုပ်ရေးပြက်ပြားနေပြီးရန်ကုန်မြို့အပါအဝင်တိုင်းနယ်ပြည်နယ်အလုံးမှာအုပ်ချုပ်ရေးရန်နေရာပြန့်ရွံ့နေပြီဖြစ်သဖြင့်ထောင်အာဏာပိုင်များကအချင်းသားချင်းများတောင်းဆိုချက်ကိုအတိုင်းအဆုံလာရောပြီးဆောင်ရွက်ခဲ့ကြသည်ပြစ်ဒဏ်မချသေးသည့်ချုပ်သားများကိုဦးစားစီစီ၍လွှတ်သည်မြို့ပြည်ကြီးတပ်ဖွဲ့ဖြစ်နေသည့်ဆိုသည့်ကိုမယုံကြည်သဖြင့် KNU မှကိုရီကီနှင့် KAI မှကိုတန်းလွင်တို့ရင်းစိန်ထောင်အပြင်သို့မိသက်ကားဖြင့်ထွက်ရေးလေလာသည်မြင်တွေ့သည့်အခြေအနေကိုကြံရှိနေသည့်အချင်းသားများအားရှင်းလင်းပြပြသည်ကန်ယူမကိုတွကီကပြစ်ခတ်မှုတွင်တည်ဆုံသောအချင်းသား၏နာမည်ထောင်အမှတ်တော်ကိုအသုံးပြု၍ရင်းစိန်ထောင်အပြင်ရောက်သွားသည်ချန်ကန်ယူအချင်းသားများမှထောင်ပြင်းမသို့မထွက်ရကြထွက်၍ရလျင်လည်းဘယ်သွားလို့သွားမယ်မသိကြသူတို့အစုဖွဲ့လေးနှင့်သူတို့ထောင်ထဲမှပင်ချက်ပြုတ်ဆားတော့ကြသည်ထောင်ပြင်ထွက်ဖို့မကြိုးစားကြထိုအချိန်မှာထောင်ပြင်ပတပိတ်ဝဲများတော်ဝင်ယူစီစဉ်လျက်ရှိသည့်အချင်းသားများစနစ်တကျနေရပြန်ပို့ရေးမှာလည်းအခက်အခဲဖြစ်ကြရသည်။မိရထားမော်တော်ကားတင်မော်တို့မှလည်းရက်ဆိုင်နေခြင်းဖြစ်၍အချင်းသားများကိုရေရှည်ထိန်းသိမ်းမထားနိုင်ကြ။ရဲတပ်ဖွဲ့ဝင်များမှလည်းတပိတ်တပ်ဖွဲ့များနဲ့ပူးပေါင်းနေကြပြီဖြစ်သည်။တေတံကျနှစ်ကြီးအချင်းသားများကစနစ်တကျအုပ်ချုပ်နေသည့်ကြားမှာပင်အချင်းသားအချို့ကအဆောင်အချို့မီးရှို့လိုက်ကြသည်။ရန်ညိုးရန်စားရှိသူများစိတ်ရင်ရှင်ကြသည်။မိတို့ဆိုစီထိုကာလမှာအချင်းသားကြီးများကထောင်ကိုအုပ်ချုပ်ပေးခဲ့ကြသည်အာဏာပိုင်များကအေးဆေးတည်ငြိမ်မှုရှိသည့်အခါဥပဒေနှင့်အညီတရားသူကြီးများ၏အမိန့်ဖြင့်ပြစ်ဒဏ်မှလွန်ငင်းခွင့်ပြုမည်ဟုနှစ်သိမ့်ခဲ့ကြသည်ဤကာလကရေမာမှုဘွေထောင်မှစိန်ထေးဟုကြွေးကြော်ခဲ့သူထောင်ပိုင်ကြီးဦးစိန်ထေးကမြန်မာနိုင်ငံရှိနေများအဖွဲ့မှဒေါ်မြင့်မြင့်ခင်ဦးထွန်းတင်စသည်များထံသွားရောက်တွေ့ဆုံ၍ထွက်ဆိုချက်ပေးပြီးသူ့အသက်ကိုကာကွယ်ပေးရန်သနာခံသည်ထောင်ပိုင်စိန်ထေး၏ပြောကြားချက်များအရ1988ခုနှစ်မတ်လ16ရက်နေ့ရန်ကုန်မြို့ပြည်လန်းအင်းလျာကန်ဆောင်တရားပြုကမ္မတိုင်အနီးရန်ကုန်ဝိဆာနှင့်တိတ်ပံတက္ကသိုလ်မှ
ချီတက်လာသောကျောင်းသားကျောင်းသူများအားလုံထင်းတက်ဖွဲ့ကအချုပ်ကားများပေါ်တွင်မတင်တဆထဲ့သွင်းခေါ်ဆောင်မှုကြောင့်အချုပ်ကားများပေါ်တွင်တည်ဆုံးခဲ့သူ42ဦးကိစ္စမှာသူ့မှာတာဝန်မရှိကြောင်းလုံထင်းတက်ဖွဲ့ကဖမ်းဆီးလာသူများကိုထောင်ထဲထည့်ရန်ခေါ်ဆောင်လာသူများမှာကျောင်းသားများဖြစ်ကြောင်းရှိုင်းနှံဖမ်းဆီးလာခြင်းဖြစ်ကြောင်းဒဏ်ရာရနေသူများပါဝင်ကြောင်းဖမ်းဝရမ်းမပါဘဲဖမ်းဆီးလာခြင်းဖြစ်၍သူ့အနေဖြင့်လက်ခံရမရကြောင်းအချုပ်ကားများမှာနေ့လယ်မွန်းတဲ့ချိန်မှာနေ့နေ့ချင်းထိနေပူတဲ့လွင်ရထားသည်ဖြစ်၍ကားပေါ်ပါသူများမူးမေ့လေကျတေဆုံးမှုများဖြစ်ခဲ့ကြောင်းနောက်ဆုံးတွင်သူ့မှာမနေတာတော့သဖြင့်ထောင်တွင်သွင်း၍လက်ခံပေးခဲ့ကြောင်းရှိုက်ကြီးတငယ်ငိုယူပြောကြခဲ့လေသည်မိတို့ပဲဆိုစေထိုကာလအဖြစ်ပြများကြောင့်ဝင်လေတပါတီအာနာရှင်စနစ်ကိုအမြင့်မှတွန်းလှန်ရန်ပြည်သူလူထုကဆုံးဖြတ်ခဲ့ကြခြင်းဖြစ်ပါသည်တိုက်ပီဝန်လဲနေလှီအောင်မြင်းဆောင်မကြံကျောင်းသားပြည်သူယဟန်ရှင်လူတို့ပူးပေါင်းခဲ့ကြပါသည်ထောင်အုပ်ချုပ်ရေးယန္တရားပျက်စီးသွားခဲ့ပြီးအချင်းတောင်အတွင်းမှမူနေစဉ်တပ်ဖြတ်မှုများရှိနေကာအချင်းတောင်ပြည်မတို့လည်းအထွက်ရဲကြပြီကျောင်းသားလူငယ်ချို့အချင်းတောင်အတွင်းဝင်ရောက်ပြီးလွတ်မြောက်ရေးကိစ္စဆွေးနွေးကြတော့လေပြည်လည်မှုမရရှိခဲ့ကြပါဤသို့ဖြစ်ပင်1998စက်တင်ဘာလ18ရက်တွင်တပ်မတော်မှအာဏာသိမ်းယူလိုက်ပါသည်ထောင်တွင်းအုပ်ချုပ်ရေးယန္တရားပုံမှန်အတိုင်းပြန်ဖြစ်သည်အချင်းတော်တွင်ကြံရှိနေသူများကိုမူလအတိုင်းပင်ပြစ်ဒဏ်တည်စေပြီးရှစ်လေးလုံးကာလအာဏာပြတို့ပေးခဲ့သောကတိများလည်းပြည့်ပြည့်ခဲ့လေသည်ဆရာမြင့်မြင့်ကြီးဟေးတရာတဲ့အတ္တမကိုအာခံခြင်းဆိုတဲ့စာအုပ်ရဲ့အပိုင်းစာပဲဖြစ်ပါတယ်နောက်အပိုင်းမှာပြန်လည်ဆုံတွေ့ကြပါမယ်